ဒီနေ့ပွဲလေးကတော့ကျွန်တော်ရဲ့ Pure Piano Album လေးပေါ့เนาะအာ Piano တစ်လုံးနဲ့တည်ထားတဲ့တချင်းလေးတွေပါမြန်မာကိုပိုင်တန်ဆင်အုံကျွန်းတချင်းလေးပါချင်းအလုံးပေါင်း၉ဘုတ်ပါပါတယ်နာမည်ကြီးပြီးသားတချင်းလေးတွေပေါ့เนาะအဲ့ဒါလေးတွေကို Piano တစ်လုံးနဲ့ဒီတန်တီထားတာပါဟုတ်ကဲ့အယူရချက်ကတော့အစပထမကတော့အစချင်းကတော့မမီရဲ့အိုင်ဒီယာပေါ့မမီကနေဒီအစီအစဉ်လေးကိုလှုပ်ချင်တယ်လို့သူကစပြီးကမ်းလှမ်းလာတာပါသူကအဲ့လိုမျိုးဟိုလေစိတ်တွေဘာတွေမှာသူဟိုနိုင်ငံခြားတီးလုံးလေးနားထောင်ပြီးတော့ဟိုပီယန်နိုတလုံးလေးနဲ့တီးထားလေသူကြားတဲ့ခါကျတော့ပေါ့မမကိုပိုင်တန်စင်လေးကိုလည်းအဲ့လိုမျိုးဟိုပီယန်နိုတလုံးလေးနဲ့တီးစင်တယ်ဆိုတော့သူအိုင်ဒီယာလေးရလာတာရလာတယ်နဲ့ကျွန်တော်ဟုတ်ကဲ့လမ်းပြီးတော့တီးဖို့ပြောပြီးလို့တီးပြသွားတာပါဟုတ်ကဲ့အဲအမကငိုရဲကအကိုရဲ့ပီယန်နိုလက်တန်ကိုကြိုက်တယ်သူပြိတ်သက်လို့လည်းပြောလို့ရပါတယ်ဒီအတန်အမသူတီးနေတဲ့အချိန်ဆိုအမသူအရန်သဘောကျတယ်ပေါ့နော်အဲ့တော့ဒီအခွေလေးကတော့သူစိတ်ကြိုက်တီးထားတဲ့တခြင်းလေးပေါ့နော်အမလည်းဒီဟိုတခြင်းကိုသူတီးတာလေးနားထောင်ပြီးတော့သဘောကျနှစ်သက်ပါတယ်ဟုတ်တာဝန်ကတော့ကြီးပါတယ်ဘာလို့လဲဆိုတော့ဟိုပရိသတ်ဒီအရန်ကြိုက်ခဲ့တဲ့တခြင်းတွေပေါ့နော်အလုံးပေါင်း၉ဘုတ်ပေါ့ဟိုမက်ကော်ရဲ့ဆေးတို့မက်တန်ဆာမော်ရဲ့ဧည့်သည်တို့ကိုဇော်ဝင်းထုတ်ခဲ့အချက်များသူစီမှာတော့ကိုထွန်းလင်းဟိုအချက်လောက်ခေါ်လာတော့အစရှိဒီအလုံးပေါင်း၉ဘုတ်ပေါ့အများကြီးပါနော်ဆိုတော့ဟိုဒီခြင်းတွေအကုန်လုံးပရိသတ်ကြိုက်ပြီးသားခြင်းတွေဆိုတော့သူရဲ့ရတ္တလည်းမပြတ်အောင်နောက်ပြီးတော့ပီယန်နိုနဲ့ဖြစ်တဲ့တောင်ရတ္တလေးတစ်မျိုးပေါ့နောက်တစ်မျိုးလေးပေါ်လွင်အောင်လဲစူးစမ်းပြီးတော့တိခတ်ထားပါတယ်ဟုတ်မိုင်းအိုင်ဒီယာလေးတွေကကျွန်တော်အမအမအိုင်ဒီယာလုံးဝမပါဘူးအမကိုတီးတဲ့အချိန်မှာသူအဲ့လိုမျိုးစိတ်ပါဝင်စားသွားတဲ့အတန်ငင်းငင်းလေးနဲ့သူကသူအာယုံရအောင်လို့အမဘက်ကအတတ်နိုင်ဆုံးအိမ်ကိုမဆူညံတန်မထွက်အောင်အမလှုပ်ပေးတယ်အဲနောက်ပြီးတော့သူ့ကိုစိတ်ဆိုးစရာစိတ်ကောက်စရာရှင်အဲ့အချိန်မှာအမစိတ်ဆိုးစိတ်မကောက်ဘူးပေါ့ဆိုတော့ဟိုပါပေါ့နော်မူအောင်အောင်မှာဆိုလို့မမမီရလည်းပြောထားတယ်ဒီခွေအပ်ထားရင်တော့ယူတိတ်မရင်နဲ့လို့ပြောမရပါဘူးသူအကုန်လုံးစဆုံးပြီးပါပေးပါတယ်အများကြီးအပေးပါတယ်ဟုတ်ပြစ်တာကပြစ်တာတိတ်မရပါဘူးတော်တော်လေးကိုနည်းပါတယ်ဟုတ်ကဲ့ဒီဟာဟိုပေါ့ပီယန်နိုတစ်လုံးနဲ့တီးထားတာပေါ့နော်ဟိုပထမတော့စဉ်းစားသေးတယ်တရောတို့ဘာလို့ထည့်မလားနောက်ပြီးတော့ drum နဲ့ guitar တွေနဲ့အဲ့လိုမျိုး instrument တော့ပြည့်ပေါ့လုံးမလားဆိုတော့မမီးကမဟုတ်ဘူးတူပြန်တစ်လုံးနဲ့ပဲပို့ကြိုက်တယ်ပေါ့နော်အဲ့လိုမျိုးရတ္တာလေးကိုလိုချင်တယ်ဆိုတော့ပီယန်နိုတစ်လုံးနဲ့စစ်စစ်ဖြစ်တဲ့တော့ကြောင့်ပြီးရောပီယန်နိုလို့ပေးခဲ့တာပါဟုတ်ခွေဟို9ရက်နေ့ September မှာline ဒီတန်တွင်ကနေစာဖြန့်ပါမယ် audio only ပေါ့เนาะဟို video ကတော့3ပုတ်တော့ရိုက်ထားတာရှိတယ်အဲ့ဒါတော့ Facebook ပေါ်မှာပဲနမူနာအနေနဲ့တင်ပါပေါ့เนาะဟုတ်ကဲ့ပါဟုတ်ကဲ့ဒီခွေလေးကသူကြကြအခွေလေးတခွေလို့တော့ပြောလို့ရတာပေါ့เนาะ instrumental only music ဆိုတော့ဒီလိုမျိုးဒါညညညောင်းတဲ့ဟိုစန်ညာလက်တန်တွေကိုလည်းတိုင်းနေတဲ့ပြည်သက်တွေလည်းရှိမယ်လို့မျှော်လင့်ပါတယ်ဆိုတော့ဒီဖန်တီးမှုလေးကိုအားပေးကြပါနားဆင်ကြပါလို့ဟုတ်ကဲ့ပါအခုလောလောဆယ်တော့အမဟိုပေါ့နော်အမ page ကနေပြီးတော့ FG page နဲ့အမ page ကနေပြီးတော့ဒီနှုတ်ဆက်လန်ခွဲဆိုတဲ့အမရဲ့တကူဟို single song လေးထွက်ထားပါတယ်လို့ဟုတ်အဲ့အဲ့တချင်းလုတ်ဖြစ်တာကတော့ဟိုတချင်းလေးတွေကတော့ရေးထားတာကြာပြီပေါ့နော်အဲ့တချင်းလေးဆိုရေးထားတာ၈နှစ်လောက်ရှိပြီပေါ့နော်အဲ့တော့အခုဒီဒါကိုယ့်ရဲ့ကိုရေးတဲ့တချင်းကိုထုတ်ဖို့ကြတော့နည်းနည်းလန့်နေတာပေါ့ဒါပေမဲ့အခုလောလောဆယ်တော့ဒီတချင်းလေးကိုတော့ပြိတ္တရှိတော့ရောက်တော့ထုတ်ခဲ့လိုက်နိုင်ပြီပေါ့နော်ဟုတ်ကဲ့ဟုတ်အကူနဲ့ကတော့နောက်ပိုင်းတချင်းတွေကတော့ဒီတချင်းနှုတ်ဆက်လန်းခွဲဆုံးလဲအကူတီးပေးထားတာပဲပေါ့နော်အဲ့တော့နောက်ပိုင်းကတော့နှစ်ယောက်တွဲလုံးမဲ့တချင်းလေးအများကြီးရှိပါတယ်အဲ့ခါကျရင်အများကြီးရှိပါတယ်လာအောင်ပါမယ်တပုတ်ပြီးတပုတ်ဆက်လာအောင်ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်